ဒဂုံစကဲမြို့နယ်ရဲ့ကျူးကျော်အိမ်တွေထဲမှာတရားဝင်နေထိုင်ခွင့်ပုံစံ66ကိုင်းဆောင်ပြီးနေထိုင်နေတဲ့ကျူးကျော်တွေရှိနေတယ်လို့အဲ့ဒီမြို့နယ်တွေကကျူးကျော်နေထိုင်သူတချို့ကပြောပါတယ်။ရန်တိုင်းစော်ဝင်းကသတင်းပေးပို့ထားတာပါရှင်။တရားဝင်နေထိုင်ခွင့်ပုံစံ66ဟာကျူးကျော်နေထိုင်သူတွေကိုထုတ်ပေးထားတာမရှိပေမဲ့ဒဂုံစကဲမြို့နယ်ဒုထဝတီရက်ကွက်ထဲကကျူးကျော်နေထိုင်သူ30ကျော်ကိုတော့တရားဝင်နေထိုင်ခွင့်ပုံစံ66ထုတ်ပေးထားတယ်လို့အဲ့ဒီမှာနေထိုင်သူတွေကပြောပါတယ်။ကျူးကျော်အကုန်လုံးကိုမဟုတ်ပေမဲ့အိမ်တော်စု32စုကိုပဲထုတ်ပေးတာဟာတရားမျှတမှုမရှိဘူးလို့ပြောဆိုနေသူတွေလည်းရှိပါတယ်။ဟုတ်ပါ။ကျွန်တော်တို့ကျူးအားလုံးဒီတန်းကောင်စင်းကိုယာယီတကောင်စင်းသာရင်ထုတ်ပေးထားတာဖြစ်တယ်။ကျွန်တော်တို့ဒီထုတ်ပေးထားတာဖြစ်တဲ့အချိန်မှာဘာဖြစ်လို့သူတို့33လုံးကဒီဟာကိုရရတာလဲ။ဆိုတော့ကျွန်တော်တို့လည်းလူချင်းတူရင်ကျွန်တော်တို့လည်းကျူးထဲမှာနေတာဖြစ်တဲ့အတွက်ကျွန်တော်တို့လည်းဒီတန်းကောင်စင်းသူတို့ရတယ်လို့ကျွန်တော်တို့လည်းဒီတကောင်စင်းဆိုတာပုံစံ66ကိုကျွန်တော်တို့လည်းလိုချင်တယ်မြို့နယ်လာဘကနဲ့ထွေဦးကတော့ဒါရီယာအရင်ကထုတ်ပေးထားတာဖြစ်တဲ့အတွက်ဒီလိုတရားဝင်နေထိုင်ခွင့်ထုတ်ပေးထားတဲ့ကျူးတွေကိုပြန်လဲစစ်စစ်အရေးယူသွားမယ်လို့ဆိုပါတယ်ကျွန်တော်တို့ကျူး69ရက်ခွက်ကျူးရက်ခွက်ကိုကျွန်တော်တို့တကောင်စင်း66ပုံစံထုတ်ပေးလို့မရပါဘူးတဲ့ဒီကိစ္စနဲ့ပတ်သက်လို့ကျွန်တော်မေးပါတယ်အဲဘာကြောင့်မရလဲဆိုလို့ရှိရင်တဲ့သူကပတ်ကားရက်ခွက်မဟုတ်လို့သူတို့ထုတ်ပေးခြင်းမရှိပါဘူးတဲ့အဲ့တော့ဦးစီးမှုကဒီကိစ္စဟာတဲ့ကျွန်တော်တို့ပက်ကားရက်ွက်မဟုတ်လို့ကျွန်တော်ထုတ်ပြီးကိုမရှိတဲ့အတွက်ဒီပုံစံ66တကောင်စင်းအတွက်ကိုကျွန်တော်တို့သိချပြန်မေးကြည့်တဲ့ခါကျတော့တကောင်စင်း66ကသူတို့ဘလို့ပုံစံနဲ့လှုပ်ထားတယ်သူမဟုတ်သူတို့ဘလို့ဩဂရနီလက်မှတ်ထိုးပြီးတော့ဒါဘလို့ဆောင်ရွက်ထားတယ်သူမတခြားဘလို့ရှမ်ပန်ရှင်နဲ့လှုပ်ပြီးလှုပ်လို့ရှိရင်ဥပဒေအရသူတို့ကအရေးယူပြီးမယ်လို့ကျွန်တော်တို့ပြောပါတယ်တရားဝင်နေတိုင်းကပုံစံ66ကန်ဆောင်ထားတဲ့ကျူးကျော်တွေဟာကျူးစလစ်တွေကိုလည်းကန်ဆောင်ထားသူတွေဖြစ်တယ်လို့ဆိုပါတယ်။ပုံစံ66ကန်ဆောင်ထားသူတွေကတရားဝင်နေထိုင်ခွင့်ရှိမှဖြစ်တယ်လို့မှတ်ပုံတင်တဲ့ဒကောင်စင်းအမှန်လဲကန်ဆောင်ခွင့်ရှိမှဖြစ်ပါတယ်။ဒကောင်စင်းကမြို့နယ်ထဲမှာကျူးကျော်နေထိုင်သူအိမ်အောင်စုပေါင်း4000ကျော်လောက်ရှိပါတယ်။ကျွန်တော်ကတော့ရန်တိုင်းဇော်ဝင်းပါ။